မြန်မာပြည်လက်ဖောင်းရဲ့နိုင်ငံတကာသတင်းကဏ္ဍမှာဆိုရင်လေတိုင်နှုန်းမိုင်တရာအင်အားရှိတဲ့တိုင်ဖုန်းမုန်တိုင်းတောင်ကိုရီးယားတို့ဝင်ရောက်ဖျက်ကျော်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်အားပြင်းတိုင်ဖုန်းမုန်တိုင်းတစ်ခုဟာတောင်ကိုရီးယားတောင်ပိုင်းသို့ဖျက်ကျော်ဝင်ရောက်ခဲ့ပြီးတော့လူပေါင်း26ဦးထိခိုက်ဒဏ်ရာရရှိခဲ့ကာအင်ဂျေပေါင်း3000နီးပါးမှာမျက်စိမီပြတ်တောက်ခြင်းတွေဖြစ်ပေါ်ခဲ့တယ်လို့အာဏာပိုင်တွေကယနေ့စက်တင်ဘာ23ရက်နေ့မှာပြောကြားခဲ့ပါတယ်။တာဖာလို့အမည်ပေးထားတဲ့တိုင်ဖုန်းမုန်တိုင်းဟာအစောပိုင်းတုန်းကဂျပန်တောင်ပိုင်းကျွန်းဆွယ်တွေကိုရိုက်ခတ်ခဲ့ပြီးတော့မိုးတဲထန်လေကြီးမှုတွေနဲ့မိုးရွာသွန်းမှုတွေကြောင့်ရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်ပြီးတော့ဒဏ်ရာရရှိသူတွေလည်းရှိတယ်လို့သိရပါတယ်။လေပြင်းတိုက်ခတ်မှုနဲ့မုန်တိုင်းကမိုင်တရာနှုန်းနဲ့တိုက်ခတ်နေတာလည်းဖြစ်ပါတယ်။တိုင်ဖုန်းမုန်တိုင်းကြောင့်လေပြင်းတိုက်ခတ်မှုတွေနဲ့မိုးကြီးမှုတွေဟာတောင်ကိုရီးယားတောင်ပိုင်းမြို့တော်တွေမှာဖြစ်ပေါ်ခဲ့ပြီးတော့ဂျမန်လေးနဲ့ယနေ့အထိရေကြီးမှုတွေဖြစ်ပေါ်နေဆဲဖြစ်တယ်လို့တောင်ကိုရီးယားပြည်ထောင်စုဝန်ကြီးဌာနကပြောကြားထားပါတယ်။မုန်တိုင်းကြောင့်ပင်နီဆူလာကျွန်းဆွယ်မှာမြေပြိုကျခြင်းတွေဖြစ်ပေါ်ခဲ့ခြင်းမရှိဘူးလို့သိရပြီးတော့မုန်တိုင်းကအနောက်အမြောက်ရက်သို့ရွေ့ချားသွားခဲ့ကယနေ့စက်တင်ဘာ23ရက်နေ့မှာတော့အင်အားပျော့သွားတယ်လို့သိရှိရပါတယ်။လူတို့ဦးမှာပြင်းထန်တဲ့ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့အခြား25ဦးတို့မှလည်းအသေးစားထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့ဝန်ကြီးဌာနကထုတ်ပြန်ပြောကြားထားပါတယ်။တောင်ကိုရီးယားသတင်းစာအချို့ရဲ့သတင်းရေးသားဖော်ပြချက်တွေမှာဆိုရင်အင်အားပြည့်မုန်တိုင်းဝင်ရောက်မှုကြောင့်လူ3ဦးသေဆုံးခဲ့တယ်လို့သိရပြီးတော့ဝန်ကြီးဌာနရဲ့ပြောကြားချက်ထဲမှာတော့သေဆုံးသူမရှိဘူးလို့အစီရင်ခံထားပါတယ်။လမ်းမတွေပေါ်ရေတက်တာနေအိမ်တွေပျက်စီးဆုံးရှုံးတာနဲ့တောင်ကိုရီးယားနိုင်ငံရဲ့လေဆိပ်စက်တပ်ကလေကြောင်းခရီးစဉ်250နီးပါးလဲခရီးစဉ်ပြတ်သိမ်းခဲ့ရတယ်လို့သိရပါဗျ။တောင်ကိုရီးယားမိုးလေဝသသတင်းထုတ်ပြန်ရေးအာဏာပိုင်တွေရဲ့ပြောကြားချက်အရတိုင်ဖုန်းမုန်တိုင်းကြောင့်မြောက်ကိုရီးယားအရှေ့ဘက်ကန်ယိုရန်မြို့တွေမှာမိုးအသင့်တင့်ရွာသွန်းခဲ့ပြီးတော့ထိခိုက်ပျက်စီးမှုတွေတော့မရှိဘူးလို့ဆိုပါတယ်။